အားလုံးပဲမင်္ဂလာပါဖြူပါရဲ့ skin care routine clean နဲ့အားလုံးကိုထပ်ပြီးတော့မိတ်ဆက်ပေးချင်ပါတယ်ဒီတစ်ခေါက်မှာတော့ဖြူပါခရီးသွားတဲ့ခါမှာဓမ္မမဟုတ်လို့ရှင်လဲဖြူပါအရန်ပြင်းတဲ့ခါမှာအဆင့်30နဲ့အသားရည်မှာအမဲဆက်တိမရှိအောင်ဘလို့ထိမ့်သိမ့်လဲဆိုတာကိုအားလုံးပြပြသွားပါမယ်ဖြူပါအတွက်ပစ္စည်းနည်းနည်းနဲ့အထီရောက်ဆုံးအကောင်းဆုံးလုပ်ပေးနိုင်တဲ့ treatment ကတော့ဖြူပါလက်တလုံးသုံးနေတဲ့ Just Cosmetic က Balance Skin Set လေးလို့ပြောပြစေဒီထဲမှာဆိုလို့ရှိရင် cleansing gel ပါမယ်သားရည်အတွက်အထီရောက်ဆုံး essence water လေးပါတယ်အနာကို crystallize brightening ကောင်းကောင်းမွန်မွန်ဖြစ်စေနိုင်ပြီးတော့အမဲဆက်နဲ့တင်းတိတ်တွေကိုဖယ်ရှားပေးနိုင်တဲ့ facial serum လေးလည်းပါပါတယ်အဲ့တော့ဖြူပါပထမအဦးဆုံးဖြူပါရဲ့မျက်နှာပေါ်မှာရှိတဲ့အဆီနဲ့ကြီးတွေကိုကြောင်ဆင်သွားအောင်လို့ cleansing gel လေးကိုသုံးပြီးတော့မျက်နှာတစ်ပစ်လိုက်ပါတယ်နောက်တစ်ဆင့်အနေနဲ့ဖြူပါတို့မျက်နှာကိုမျက်နှာသစ်ပြီးသွားပြီဆိုတာနဲ့အသားရည်အဆိုးတက်ကိုပြန်ဖြစ်နိုင်အောင်နောက်ပိုင်းအသားရည်အတွက်အားဖြစ်နိုင်အောင်လို့ဖြူပါတို့က essence water လေးကိုသုံးပေးမယ်အဲ့တော့ဖြူပါက essence water အနည်းငယ်ကိုယူပြီးတော့မျက်နှာပေါ်မှာပုတ်ပုတ်ပြီးတော့လိမ့်ပေးလိုက်ပါတယ်နောက်ဆုံးအဆင့်အနေနဲ့ facial serum လေးကိုသုံးလို့ရပါပြီ serum ဖြစ်တဲ့အတွက်ကြောင့်အသားရည်လေးကိုစိတ်ဝင်ရလွယ်တယ်ပြီးတော့မျက်နှာပေါ်မှာစီးစီးကက်ကက်မဖြစ်ပဲပုတ်ပြီးတော့လိမ့်ပေးလိုက်အောင်အသားရည်အမဲဆက်တွေနဲ့တိတိဖြစ်စေနိုင်တဲ့အမဲဆက်တွေကိုတိတိသားနဲ့ဖယ်ရှားပေးပါတယ်ဖြူပါကဒီ balance skin care set လေးကို review လဲ detail တင်ပြီးသွားပြီဖြစ်တဲ့အတွက်ကြောင့် review အဟောင်းလေးကိုလည်းသွားပြီးတော့ဖတ်လိုက်ကြပါအောင်လို့အဲ့တော့ဒီ video လေးကိုကြည့်တဲ့အတွက်အားလုံးကျေးဇူးအများကြီးတင်ပါတယ်နောက်ဗီဒီယိုမှာပြန်ပြီးတော့တွေ့မယ်နော်